Mahadamaya Tidana Tuvadaka Tho Anicho Apain Nit Deya Tidana Do Tuvadaka Tho Ka Bodhi Saya Shire Namya Mare Go Jambyu Biro Hore Lu Swama Chit Tajamu Deya Na De Uguri Se Aliosa Nusabja Hodara Ripshit ที่เวจารอชื่นเสร็จเนี่ยปัตตถาฤกูตรอมเมียๆขอเลยถ้าอย่างอติญญะเนี่ยปัตตะปิรอไลนะจินตวะเมอัจฉะฤกูติกถาขอเลยตลอดเนมิตะพยาก็เวเรเมกวงกูผิสุเรอินเนขอรับเสร็จปฐมเมกวงกูสับปิรอผีราเสียงไกสิธรรมปะปิสัญญาอิสัตตัง อัตถวะอปิปะเหตานาติณธรรมังกุวิถะนาหิตาเดบุติตะตังโอตาสะပြောခြင်းเนี่ยနှစ်ချက်ကတော့ဘုဒ္ဓဆရာအားလျော်စွာလူတွေဟာတတိလိမ္မာဘောဓုတ္တကျွဲဝလာကြလို့ရှိရင်ဘာဖြစ်တတ်တုံးဆိုကိုယ့်ရဲ့ပညာဘောဓုတ္တကိုအကြောင်းပြုပြီးတော့မာနတက်တတ်တယ်တော့တော်ရဲ့လူကလည်းတော်လာတဲ့အခါမာနတက်တာပဲ တော့အတိညာထက်မြက်လို့ကျိုးစားအထုတ်လို့အီချင်းကထိတ်တန်းရောက်လာတဲ့အခါမှာပညာကုန်မောက်လာတဲ့အစမျိုးဖြစ်တယ်ပေါ့။ဒါဖြစ်တတ်တဲ့သဘာဝတွေကသိလာတဲ့အခါမှာကိုယ့်ရဲ့အီချင်းကိုကိုသိလာတဲ့အခါမှာပညာကုန်မောက်ကြတယ်။ มีมีเยกุเนปัตตปิตาปัญญากุหมอกถามหอบเสียก็ตอลุษิญเสียเยกุมาแท้ပြီးတော့ปัญญากุหมอกတာငါကဘသူတပည့်ဆိုပြီးတော့เสียကနမကြီးတယ်ဆိုရင်နမကြီးတဲ့เสียပါတွဲဖက်ပြီးတော့แท้လေးရှိကြတယ်လို့တဲ့ဒါလောကရဲ့သဘာဝအဲ့ဒါကိုပြောတာဒီမှာရှံကိစီဓမ္မမဖြစ်စင်ညာတယ် ဒီနေရာမှာဓမ္မဆိုတာခုံကိုဆိုလို့ရပေါ့တစုံတစ်ခုသောခုံအီချင်းကိုကိုယ့်ကိုသိလာတယ်ကိုယ့်အီချင်းကိုသိလာတယ်ပညာတတ်တဲ့ကကိုယ့်အီချင်းကိုသိလာတယ်ခုံအီချင်းကိုသိလာတဲ့အခါမှာအစ္ဆဒလို့ဆိုတဲ့ကိုယ်တဏ္ဏမှာရှိတဲ့အီချင်းအထဝပိပဟိတာ ပြန်ပါလို့ဆိုတော့ကိုယ်နဲ့ပတ်သက်တဲ့ဆရာသမားရဲ့အရေးချင်းဒီနှစ်ခုအစ္ဆဒအရေးချင်းနဲ့ဗဟိတအရေးချင်းမိဘဆိုလဲမိဘပေါ့ဟောတသီးလို့တဲ့ပုဂ္ဂိုလ်ကမိဘကကိုယ်တည်ရှိတယ်ပညာတတ်တယ်ဆိုလို့ရှိရင်အဲ့ဒါကိုလဲကိုယ်ယူပြီးတော့မာနကြီးတာပဲဟော ဘိဗရရဲ့အရေးချင်းဖြစ်စေကိုယ့်ရဲ့အရေးချင်းဖြစ်စေကိုယ့်ရဲ့အရေးချင်းကိုတော့အစ္ဆဒကုန်အရေးချင်းပေါ့ဘိဗရရဲ့ဆရာသမားရဲ့အရေးချင်းကြတော့ဗဟိတကုန်အရေးချင်းပေါ့အစ္ဆဒဗဟိတနှမျိုးရှိတယ်အဲ့တော့လူတွေဟာကုန်လုံးတာဆရာသမားမိဘတွေရဲ့ကုန်နဲ့လဲကုန်လို့တတ်တယ်မာနတက်တတ်တယ် ကိုယ့်ရဲ့အရေးချင်းခုံနဲ့လည်းပဲခုံလို့တတ်တယ်မာနတက်တတ်တယ်ဒါကိုယ့်ကိုစဉ်းစားကြည့်ပါနော်အစဉ်းစားကြည့်ရင်အဖြေဆွဲထွက်လာတာအဲ့ဒါကိုယဉ်ညွတ်ပြီးတော့ရံကိန်စိဓမ္မမဖြစ်စင်ညာအစ္ဆတံအထဝပိဗဟိတာအခုဒီသုတ္တမ30ကလုံးလေးတွေကြတော့နည်းနည်းလွယ်လာတယ် ရှိဘဲကသုံးတဲ့စကလုံးနေကပိဿဝါရတဲ့ပတ္တရဆိုတော့တော်တော်ခက်တယ်ခုဒီဘက်ကျတော့တော်တော်လေးလွယ်ကူလာမိမိအစ္ဆဒရဲ့ခုံယီချင်းဆရာမိဘရဲ့ခုံယီချင်းဆိုပေဒါခုံယီချင်းအဲ့ဒီခုံယီချင်းတွေကိုတော်တယ်လို့သိလာပြီးတဲ့နောက်မှာတဲ့မာနတက်တတ်တယ်အဲ့ဒါကြောင့်မို့နာတိနာထာမန်ကုတ်ဝိထာတဲ့
ရန်လေးတဲ့ကိုကိုမမနာမတပနဲ့တဲ့အဲ့ဒီကိုရှိတဲ့ရည်ချင်းကိုမိဘဆရာသမားတွေမှရှိတဲ့ရည်ချင်းနဲ့ဒါကိုမမနာမတပနဲ့မမနာတက်တယ်ဆိုတဲ့စကားလုံးကိုတရုပ်ဖော်တဲ့ကပါတော့ဆိုပက်ခိဟိတတိရတယ်ခေါင်းလေးပေါ့ခေါင်းငုံတဲ့လူနဲ့ခေါင်းမော့တဲ့လူကနှစ်ခုရှိတယ်ဒါတော့အသင်ပြင်းနဲ့တရုပ်ဖော်တဲ့စကလုံးကိုတရုပ်ဖော်တာမာနဆိုလို့ရှိရင်ခါကော့ပြီးခေါင်းမော့တတ်တယ်မာနကြီးတဲ့လူကမာမနာမရှိတဲ့လူကခေါင်းလေးငုတ်နေရှူချူချူနေတယ်မာနရှိလာပြီးရှင်ခေါင်းမော့တယ်ခါကော့တယ်ဒါလူရဲ့တဘာပမာတော်စကားအဆိုရှိတယ်မို့လားအစ်စက်အကောင်မျိုးရတောင်မကြည့်ခါခြင်းဆိုတဲ့ကောင်ကသူ့တော်ဝါပဲဖြစ်ပါလိမ့်မယ်။ဒါပေမဲ့လူတွေကခါခြင်းကိုကြည့်လိုက်လို့ရှင်ကြံတဲ့အကောင်လည်းမဟုတ်ဘူး။သူကော့ပြီးတော့ခေါင်းမော့လာ။ခါခြင်းဆိုတဲ့ကောင်တွေ့ဘူးလိမ့်မယ်။အဲ့ဒီခါခြင်းဆိုတဲ့အကောင်ကခါခြင်းအောင်မန်ကြီးလို့တောင်ကြီးကိုဖြိုမဲ့ကြံခါကမတန်နဲ့ခါလေးကသေးသေးလေးခါသေးရင်ချီစားပါအဲ့ဒါမှသူကခါလေးကပြက်လှကမှန်ပဲသေးသေးလေးရောအဲ့ဒီခါခြင်းအောင်ကြီးဟာသူကကော့ကော့ပြီးတော့ကြော့နေတာထိုင်တာလေးခါကော့ပြီးတော့ခေါင်းပေါ့နေတယ်အဲကြောင့်မလို့ပမာလူမျိုးတွေကဆွေပြူကြတယ်ခါခြင်းကောင်မန်ကြီးလူတောင်ကြီးကိုဖြိုမဲ့ကြံခါကမတန်ဆိုလိုတဲ့အဓိပ္ပာယ်ကတော့မာမနာနဲ့ချီးမားတဲ့အရာတစ်ခုကြော်လွှားဖို့ကြိုးစားတဲ့ဆွေအဓိပ္ပာယ်ပဲလောကရဲ့လူတွေသဘာဝအဲ့ဒါမျိုးဖြစ်တယ်နော်လောကရဲ့သဘာဝအဲ့ဒါလိုပဲမမနာဆိုတာဒီတကယ်အီချင်းကြောင့်တက်တာလည်းရှိတယ်တခါတခါကျတော့လူလောကမှာဆိုရင်အရက်ကလေးဝင်သွားရင်လည်းမမနာတက်တတ်တယ်ဟာလားဘူးရစီရတဲ့ဟာလေးဝင်သွားလို့ရှိရင်တူကစိတ်ပြောင်းပြီးတော့မမနာတက်တယ်အဲ့ဒါနဲ့ပတ်သက်ပြီးတော့950ဇက်ထဲမှာမသားစရာဇာလန်လေးတစ်ပုတ်ပေါ့ပါနာတက်ပုံနဲ့ပတ်သက်ပြီးတော့တကယ်တော့တက်လောက်အောင်ပါအကြီးချင်းမှမရှိဘူးရှည်ချင်းမရှိတာကိုဟိုမွေးစီရတဲ့အကြီးကလေးဝင်လာတဲ့အခါကိုယ့်ကိုယ်ထင်ကြည်လာတာအဲ့လိုလေတက်တတ်တယ်ပေါ့ဒါခုံညောင်းမဟုတ်ဘူးဒါကြတော့နော်အခုဒီမှာတော့ခုံညောင်းတက်တဲ့အကြီးချင်းနဲ့ပတ်သက်ပြီးပြဆပြဟောတာခုံညောင်းမဟုတ်ဖက်နဲ့မွေးစီရတဲ့အရာတော့သုံးပြီးတော့မန်တက်တာလူတွေမှလည်းပဲအရက်ကလေးဝင်သွားလို့ရှိရင်ဟိုရန်စတရားစလောက်တယ်လေလူသားအဲ့လိုလောက်တာမဟုတ်ဘူးတရိษံနေမှလည်းအဲ့လိုလောက်တယ်မြတ်စွာဘုရားကနင်းတတ်ဖို့ဆိုပြီးတော့လွတ်တဲ့နာလာဂီရိစင်ကြီးလည်းအရက်ကိုမုတ်တိုက်တယ်လို့ပြောတာပဲလေအရက်တိုက်ပြီးတော့လွတ်လိုက်တာပဲပို့ပြီးတော့ခက်ထန်ကြံ့ညုတ်တော့အောင်လုပ်တဲ့သဘောအဲ့တော့950ရေဇလန်လေးကပါတော့ဆိုလို့ရှင်တော်လန်တော်စခန်းကိုလှဲကုန်သေးတွေဟာဖြတ်တန်းကြတယ်ဖြတ်တန်းပြီးတော့ခီးရလုံဝေးတော့စခန်းချသွားတဲ့နေရာစခန်းချသွားတဲ့နေရာမှာညမဘေးချင်အောင်တောက်စားပြီးဆောင်းဆောင်နေထိုင်ကြတယ်ပေါ့တော့ရဲဆိုအဲ့တော့နွားတွေ bari လဲဖြုတ်ပြီးတော့အနာပိတ်ထားတဲ့အခါနွားတွေကလဲနွားဆိုတဲ့ကောင်ကမစင်စွန်ပေါ့လေသူတို့လဲလူတွေကလဲအယက်သေးစားတောက်စားစားခြင်းစားကြံနေရစနစ်တကျသိမ့်ခဲ့တာမဟုတ်တော့ဆိုတော့ဒီတိုင်းပြစ်ခဲ့ကြတယ်ကျင်းကျန်တဲ့ရက်ကလေးတွေရက်ခွက်ကလေးတွေကလဲဒီတိုင်းကြိုက်တယ်ပလင်းတွေကလည်းဒီတိုင်းကြိုက်တယ်။နွားတွေကလည်းမစင်ဆုံးသွားတော့
哎，我们是那嘛，我起步路的高点要了，俺那伢人那要了家，我起步路，我起步是高要了，哎呦，讲你的，哎，一个里里有多多倒霉的，俺那个里里也比着多倒霉的，倒霉比着，我个送到的。不不女女表表白是的人拿起不妈妈都要得来的。得来的拿起不妈表表意义是了。一段了我说怕路撇段了。多了也敢摸了拿起不如啊。拿起我得来的卡家了一个人撇段了。哎你们谁机问到了阿古罗也看到过。叫我看来路拿起掌一大把拉出去了。我对你对对来了都够足。对的卡嘛把那么干嘛这边这边啊这边的有摔杀你的心机的搞对来的。哎心机对来的卡家了。都要都够足了刚积极天南他妈也敢摸你了。都搞你的弟弟里来嘛老婆媳了。我生意有没那个嘛都来吃了你叫我来吃了我们来拿毛巴的都来拿毛巴的现在都来吃来的家家都都来了天大了。哦也离婚了都来吃了都都来天比了生意有生活的对吧生意有生活的。但是这这不会的人给啥样没来吃了叫我们来吃了叫。没人拿毛呢俺们来拿毛呢。给这不会老啥样好了。这瞧瞧呢心里有心口呢。这是烂事了呢心里也来。哪来比如别跟我俺有心口呢都能起来的。来多下雨了。拿起不摸个提高俺。高摸比都有心口呢。当地的里呢家的卡家的。我们老李们老拉搞个我有心口呢。都有我所以呢没出的老夫。那么呢没有的老夫。其中呢你爸妈来喜欢目的的里。所以说现在没有那么呢出现了。所以你来吐些不露那么你来也些不露其他你来等你些不露。哎哟没我有心可露心给高密手比如三亚的大伯说哎你那多弟弟恰恰切比如心里也都把我们心送下来的切了没喔哎呀为等你手比如我心切了你碰不来的哎呀哎呀没有多心可的哎呀没有多。这是人的事的。这个没说比较好的人这个是别的漂亮。那么他们要生活的人也很多把我教育比较好的。我不知道的那七步路是的话你为了生意有多生活的。那我不明白我的这个是别的说的。啥的个啥说的这个是别开的我变表的。啥的不的ကာယတိကတိယတိတိသာတကသာတဆိုတာတကယ်ဖြစ်ဖြစ်ခဲ့တဲ့အကြောင်းအရာကိုကကပြောပြတာမြတ်စွာဘုရားဟောတဲ့တရားတွေကဘဝမှာတန်တရားတစ်ခွေမှာတကယ်တွေးခဲ့တာတွေကိုပြန်ပြီးတော့ဟောဖို့ပြတာလားဖြစ်တယ်သို့သောတန်တရားတစ်ခွေမှာအများကြီးတွေးခဲ့ပြီမယ်လို့အကြောင်းတိုက်ဆိုင်တဲ့ဟာလောက်ပဲပြောတယ်ကျော်လာလေးသိချင်းနဲ့ကဘာတသိဖျားလောင်းဘဝမှာပါရမီဖြည့်ခဲ့တဲ့အချိန်မှာခေါ်ထားတဲ့ဇာက950ဆိုတော့နေတာပေါ့နော်ဘလောက်မှမပြောပါတော့ဘူးလေဘဝနဲ့ပြောပဲဆိုအဲ့ဒါကြောင့်မြတ်စွာဘုရားပြောတယ်ရှင်းတိုက်တော်တယ်ရှင်းတိုက်တော်ဆိုတာသိမ့်သဘာဝနာရှင်းတိုက်တော်တယ်မှာရှင်းတိုက်ပင်ကအရွက်ကလေးတွေကျွေးကြ။အဲ့တော့ရှင်းတိုက်ပင်ဆိုတော့အခေါ်မျိုးမျိုးရှိလိမ့်မယ်။
ဖះကိုရင်းတိုက်ပင်ခေါ်မှမသိဘူးဒီဟိုရောက်တော့ကတော့ဒီဟိုဘုန်းကြီးတော်မေးကြည့်တယ်ပါဠိလိုတိတပါဝနာစိစပါဝနာဆိုစိစပါဆိုပဲပဲနုံးလို့ဆိုဗမာပြည်ကရှုစနာလို့ခေါ်တဲ့ပန်းမင်ကိုသူကပြတယ်အဲ့ဒါတိတပါဆိုရင်းတိုက်ပင်မဲ့ပေါ့စကိုင်းတော်ရောအဲ့ဒီယူဇနာပင်ကိုမောက္ခိတောလို့ခေါ်တယ်မောက္ခိတောခေါ်ယူဇနာပင်အဲ့ဒီအပင်ကိုတိန်တပါလို့ဒီလိုခေါ်တယ်လို့ဆိုတယ်ဒါအဲ့ဒီဘုန်းကြီးပြောတဲ့စကားပေါ့နော်အဲ့တော့မြတ်စွာဘုရားကအဲ့ဒီရင်းတိုက်တော်ထဲမှာနေတော့ကအဲ့ဒီရင်းတိုက်အရွက်ကလေးတွေကျွေးကြတဲ့အရွက်လေးတွေကိုကောက်ကင်ပြီးတော့ငါတိရဟာကဒီရင်လိုက်တော်ကြီးတော့မကငါတိတဲ့တရားတွေကအများကြီး။နော်အခုရင်လိုက်တော်တဲ့မှာရင်လိုက်ပင်နေအများကြီးပဲအရွက်တွေလည်းအများကြီးပဲ။ငါလက်ထဲမှာရှိတာတရွက်နှစ်ရွက်ပဲရှိတယ်။အဲ့တော့လို့ေငါတိတဲ့အကြောင်းအရာတွေကအများကြီးရှိတယ်။ငါဟောတာကငါလက်ထဲမှာရှိတဲ့ရင်းတွေရဲ့လောက်ပဲရှိတယ်လို့အဲ့လိုဟောဖို့တဲ့ပြတ်စရာ။အကုန်ဟောတာမဟုတ်။အကြောင်းတိုက်ဆိုင်လာလာမှဟောတာ။အဲ့တော့သာတကားဆိုတာတည်းဘုရားအကုန်ဟောတာမဟုတ်အကြောင်းဆိုင်လာမှဟောတာခုနကဇန်တဘာဟာသူကိုယ်သူဘောဓုတ္တရှိတယ်ဆိုပြီးတော့မမနာတက်ပြီးတော့တကယ်တော်ရဲတက်တဲ့ရှင်သာရိပုတ္တရာတို့လိုပုဂ္ဂိုလ်မျိုးကိုသွားစိန်ခေါ်တာသူလည်းလုံနိုင်ပါတယ်သူလည်းဟောတတ်ပါတယ်ဆိုပုံစံမျိုးပြအဲ့ဒါနဲ့ပတ်သက်ပြီးတော့အခုနောက်ချီဘိုးတို့ရဲ့ဇလံဟောတာဖြစ်တယ်ပေါ့နော်ဟဟဲ့အဲ့တော့လောကကြီးမှာကိုယ်ရည်ချင်းကိုတိလာလို့တတိလိမ့်မာတဲ့ပုဂ္ဂိုလ်ကလည်းမမနာတက်တယ်မတက်ဖဲနဲ့တောင်းမှပဲအရက်ကလေးဝင်သွားရင်လည်းမနာတက်သေးတယ်အဲ့ဇလံကြီးမနာတက်နိုင်သေးတယ်အဲ့ဒါကိုမြတ်စွာဘုရားဆုံးမတာဟိုအရင်ဝင်တဲ့ကောင်တော့မဆုံးမတော့ဘူးလေသူကစိတ်မှမမှန်တော့တာကိုအဲ့ကြောင့်မြတ်စွာဘုရားကယံကိဉ္စီဓမ္မပပိစင်ညာအစ္ဆတံအထဝါပိဖိဒာကိုယ့်ရဲ့အယိချင်းကိုသိလို့ပဲဖြစ်စီကိုမိဘဆရာသမားတွေရဲ့အယိချင်းကိုသိလို့ပဲဖြစ်စီနတေနဓမ္မံကုတ်ပိထာအဲ့ဒါလေးနဲ့တော့ငါတော်ငါတက်ဆိုတဲ့မမနာတွေမထားပါနဲ့မထားသင့်ဘူးတဲ့ဘာလို့မထားသင့်တာလို့ဆိုနာဟိတာနေဖြူတီတတံဟုတ်တာတတော်ကောင်းနေတာအဲ့ဒီမာနတရားကိုငြင်းချင်းစီတဲ့တရားလို့မဟုတ်ဘူးတဲ့မာနတရားဟာဘယ်တော့မှငြင်းချမ်းရေးကိုထောက်ကူမပြုဘူးလို့ပြောတယ်လောကလူတွေယံဖြစ်နေကြတာလေအတ္တမာနပဲလေငါတော်တယ်ငါတတ်တယ်ဆိုပြီးတော့ယံဖြစ်နေကြတာပဲငါကတာတယ်ဆိုပြီးတော့ဒီမမနာကြောင့်ရဖြစ်နေဒါကြောင့်မလို့နာတေနနာဟိတာနေဖြူတီအဲ့ဒီမမနာငင်းရဲ့ရေးကိုဖောဆောင်နေတဲ့တရားမဟုတ်ဘူးနိဗ္ဗာန်ကိုပို့ဆောင်မဲ့တရားမဟုတ်ဘူးလို့သူတော်ကောင်းတွေကပြောထားတယ်ဒါကြောင့်မို့ဒီတေသနာတော်အရကိုယ်ရည်ချင်းကြောင့်ဖြစ်စီကိုယ်ဆရာသွားပြီးပါအရေးချင်းကြောင့်ဖြစ်စီနော်ကိုတိသမျှမိမိရဲ့ခုံဆရာသမားတွေရဲ့ခုံအဲ့ဒါတွေနဲ့မမနာမထောင်လွှားရဘူးဆုံးမတာဒါမမနာမထောင်လွှားရဘူးမာနထောင်လွှားမှုဟာကိရိတငြိမ့်တဲ့ငြိမ့်ချောင်းတရားရှင်တဲ့နှလုံးထဲမှာစိတ်နှလုံးအေးချမ်းမှုကိုဖြစ်စေတဲ့တရားလို့သူတော်ကောင်းတွေကမပြောပါဘူးတဲ့မဟောကြပါဘူးအဲ့တော့စာကြီးမင်းနဲ့ပြောလိုက်တာဒီမာနတရားဟာငြိမ်းချမ်းရေးကိုမဖော်ဆောင်နိုင်ဘူးဆိုရင်ပြဿနာကိုဖော်ဆောင်နိုင်လို့ဆိုလို့တယ်နော်မငြိမ်းချမ်းတဲ့အခြေအနေတစ်ခုဖြစ်စေနိုင်တယ်လို့သူတို့ပြောတာပဲဒါ negative နဲ့ပြောတာတည်းကအဲ့လိုအတိတ်ပဲယူရတယ်သူကငြိမ်းချမ်းမှုကိုမဖော်ဆောင်နိုင်ဘူးဆိုလို့ရှိရင်ပြန်ဖြစ်မှုအချင်းများမှုဝိဝါဒကွယ်ပြားမှုကိုသာလဲဖော်ဆောင်သွားလိုက်မယ်။ငြင်းကြမှုကိုမဖြစ်စေဘူးလို့သူတို့ဆိုလိုတာပေါ့နော်။
ညင်းအေးတဲ့နေထားတဲ့ခုဖော်ဆောင်နိုင်မှုတဲ့ဒါကပထမမိခွန်းနဲ့ပတ်သက်ပြီးတော့ဒါအဖြေတစ်ခုပေးတာအဲ့ဒီမာနနဲ့ပတ်သက်ပြီးတော့ပဲဟောတာနောက်တစ်ဘုတ်ကလည်းတေယောနတ္တိနမင်းကြီးရတယ်ဆိုဒီမာနတရားနဲ့ခုနကမာမနမထားရဘူးဆိုတဲ့နေရာမှာမာနဘယ်လိုယူဆတယ်မာနရဲ့အတွေးထင်တွေကဘယ်လိုတုံးဆိုလို့ရှိရင်သူကတေယောနတ္တိနမင်းကြီးရနိစေယောထဝပိတရိခကောဖုတ်တော်အနေကရူပိဟိနာတုမာနဝိကပယံတိဋ္ဌိမာနဆိုတာသူကဒီမာနတရားဖြစ်လာပြီးတော့လူဟာဒီအာယုန်နေနဲ့တစုံတစ်ခုတွေ့ကြုံလာပြီ။နော်အာယုန်နဲ့တွေ့ကြုံလာပြီ။တွေ့ကြုံလာပြီဆိုတဲ့အခါမှာစွာစုမာနနဲ့သူကမာနကအယီချင်းနဲ့ပတ်သက်လာလို့ရှင်သူများကိုခြိလာတယ်သူများတစ်ဖက်သားကိုခြိလာတယ်ကိုတယောက်တည်းကိုကိုရင်ခြိတာမဟုတ်ဘူးမာနဖြစ်လာပြီဆိုရင်ကိုနဲ့ကိုပတ်ဝန်းကျင်ခြိလာတယ်ကိုပတ်ဝန်းကျင်ခြိလာပြီးတော့အမျိုးမျိုးစိတ်ထဲမှာတွေးမိလာပြီဆိုရင်ကိုကိုစိတ်ကူးပြီးတော့ဘာတွေပြောတတ်တုံးဆိုရင်ကွန်ပယ်ယာလှုပ်လာတတ်တယ်မာနကြောင့်ကွန်ပေးရလှုပ်လာတယ်။ခုနကြည့်လေ။မင်းဆင်ကြီးကလည်းခြေလေးကြောင်ပဲငါလည်းခြေလေးကြောင်ပါတယ်။နော်။မင်းမှလည်းနာမောင်းနဲ့ငါမှလည်းနာမောင်းနဲ့ဒါကွန်ပေးရလှုပ်လာတာပဲလေ။မင်းလည်းရှိတယ်ငါလည်းရှိတယ်။လာတတိရှင်ချမယ်ပေါ့။တော့အဲ့ဒါကိုပြောတာ။အဲ့ကြောင့်မာနတရားဟာသူကကွန်ပေးရလှုပ်လာတယ်။တူနဲ့တူကိုကိုနှိုင်းရှင်လာတယ်ပေါ့သူတယောက်ကိုနှိုင်းရှင်လာအဲ့ဒါလို့နှိုင်းရှင်တဲ့အခါမှာသူသူနှိုင်းရှင်မှုက3မျိုးရှိတယ်ဘဝဝင်ကြည့်ပြီးတော့သူကဘလို့နှိုင်းရှင်တော့ဆိုမာနဖြစ်လာပြီဆိုရင်တေယောဒီကောင်ကတော့ငားတယ်တားတယ်ဟုတ်လားငားတယ်အီချင်းတားတယ်ငားတယ်လည်းအသက်ကြီးတယ်ငါရလည်းပါဖြစ်တယ်ပေါ့စီနီယာကြတယ်လို့အဲ့ဒါမာနနဲ့တွေ့ချင်တာတခုပဲနောက်တစ်ခုကတော့နိစေယောဒီကောင်ကတော့ငါရလည်းငဲတယ်ငါရလည်းညံ့တယ်ငါရလည်းပိတ်နေပေါ့ငါလောက်လည်းအာမကောင်းဘူးဒါလည်းထင်သေးတာတခုပဲအထဝါပိတရိခကောဒီကောင်ကတော့ငါနဲ့အသက်လက်တူတယ်ခေါင်းအချင်းနဲ့တူတယ်အရက်မောင်းချင်းနဲ့တူတယ်ဟောတူတာကိုလည်းတူတယ်လို့သိတယ်။တာရင်လည်းတာတယ်လို့သိတယ်။အဲ့ဒါလို့ငါတဲ့တာတယ်ဒီကောင်ငါလောက်မတော်ဘူးညံ့တယ်ဒီကောင်ကတော့ငါနဲ့တူတယ်လို့ကိုကြည့်သူ့ကိုကြည့်ပြီးတော့လူဟာကွန်ပယ်ယာလောက်လာတတ်တယ်။အဲ့ဒါမာနရှင်အဲ့ဒီအတွေ့မျိုးတွေတွေးလာတယ်လို့ဆိုလို့တယ်။နော်မာနရှိလို့တွေးတာတွေးလာတာအထင်ရောက်လာတာဒီကောင်ကငားတယ်တော့တားတယ်ငားတယ်အတန်းကြီးတယ်ပေါ့ငားတယ်ပညာတော်တယ်အဲ့ဒီကောင်ကတော့ငားနဲ့မထူပါဘူးအဲ့ဒီကောင်ကတော့ငားလောက်မတော်ဘူးဟောအဲ့ဒီလူအယီချင်းနဲ့ပတ်သက်ပြီးတော့ကိုနဲ့တိုင်းစားပြီးတော့ဟိုလူဟာမယူလာတတ်တယ်လေအဲ့ဒါကြောင့်မို့လို့ဒီမာနတရားနဲ့ငါရဲတော်ရဲငါရဲညံ့နဲ့ငါနဲ့တူတယ်ဆိုတော့အတွေးမျိုးတွေမတွေးသင့်ပါဘူးတဲ့အဲ့ဒီမတွေးနဲ့မာနနဲ့မတွေးတာပြောတာနော်မသိရဘူးလို့ပြောတာမဟုတ်ဘူးမာနရှေ့ထားပြီးတော့အဲ့ဒါမျိုးမတွေးသင့်ဘူးလို့ပြောဆိုပြဆုံးမတယ်ငါရဲတားရဲဆိုရင်ဒီကောင်က
Hola. Ngare chore. Tu a ngare chanare. Chanare mi ba mwe. Sadu bien, myo so bo, lu bwa ye sin dan go le twi de. Pinya yi chin go le twi de, myo so twi de. Era ri ne twi pi do mamana phit tha, ma phit tin mu de. Da tu ro kaung ma era lu ma phit tin mu lo pyo de. Ma phit ya. ဓမ္မနာကြောင့်ဖြစ်တာ။နာတုမနံဝိကပယံဒိဋ္ဌိ။အဲ့လိုစဉ်းစားပြီးတော့မမနာမတက်ပါနဲ့။မာနဆိုတာဒါကြောင့်မလို့ဟိနမံ၊သေယမံ၊သရိတမံဆိုပြီးတော့ခွဲတယ်လေ။အကိုရတာရဲ။ကိုနဲ့တန်တူတယ်၊ကိုရနေကြတယ်ဆိုတာအလုံးရတယ်ဒီရည်ချင်းနဲ့ပတ်သက်ပြီးတွေးထင်မှုတွေအထင်ရောက်မှုတွေမှန်သမျှဟာမာနလို့ခေါ်တယ်မမနာလို့ခေါ်တယ်အဲ့ဒီမမနာတွေမထားသင့်ဘူးလို့မြတ်စွာဘုရားဟောတာနောက်တစ်ခုခေါ်တာတော့အစ္ဆဒဘေဥပတမေနာအညာတော်ဘိက္ခုတန်တိမေတေယဣစ္ဆန္တံဥပတန္တတနတ္ထိအတ္တကုတော်နိရတဝါအဲ့တော့တကယ်လိုင်းနာမယ်အသိပညာရှိတဲ့ပုဂ္ဂိုလ်တွေဟာတရားရဲ့မနဲ့ပတ်သက်ပြီးတကယ်လိုင်းနာမယ်အချက်ကလေးတွေကိုမြတ်စွာဘုရားဒီမှာဟောတာအဲ့တော့ဘယ်လိုကြိုးစားရမလဲဆိုရင်ဣစ္ဆန္တံဘေဥပတမေတရားဓမ္မကိုကျင့်ကြံနေတဲ့ပုဂ္ဂိုလ်ဟာတဲ့ကိုယ်ရင်နဲ့နှလုံးထဲမှာရှိနေတဲ့ကိရိတာမီးတွေကိုညှင်းအောင်လုပ်ရမယ်ရှင်내가အပူကိုအရင်ညှိရမယ်။ရှင်내가ပူလောင်စေတတ်တဲ့ကိရိတာတွေကိုအရင်ညှိရမယ်။အပြောရရှင်내မှာအညစ်အကြေးတွေရှိတယ်။အဲ့ဒီအညစ်အကြေးတွေကိုအရင်သုတ်သင်ရမယ်။တခါတကအညစ်အကြေးလို့ပြောတယ်။တခါတလအပူလို့ပြောတယ်။နော်။ခုဒီမှာအပူလို့ဟောတာ။ကိုယ်ရင်내မှာရှိတဲ့အပူတွေလူတွေအပူတွေဆိုဘာကြောင့်ပူတာ။ရာဂဒေါသမောဟဓာတ်ရိလို့ပူတာလေကိလေသာတွေကြောင့်ပူတာအဲ့ဒါတွေဖြစ်တဲ့ဆိုရင်စိတ်နှလုံးကပူလောင်တာပဲနှလုံးသားပူလောင်စေတတ်တဲ့အရာတွေဖြစ်တယ်။ဒါကြောင့်မို့အစ္ဆတမေဝဥပတမေဆိုတာကိုယ်ရင်ထဲမှာရှိတဲ့ဟာကိုအရင်ညှိမ့်မှာရှင်နေကကိလေသာကိုအရင်ညှိမ့်အောင်လုပ်ပါမညှိမ့်ဘူးဆိုရင်ထထပြီးလောင်နေမှာပေါ့ထထပြီးပူအောင်လုပ်နေမှာပေါ့နော်ကိလေသာတွေညှိမှအပူစွာအေးမယ်ဒါအရကိုအရင်ညှိမှတဲ့အဲ့ဒီညှိနေဆိုတဲ့ကပ္ပနီလန်းရှာလိမ့်မယ်ဘာနဲ့ညှိမှတုံးဆိုမြတ်စွာဘုရားကနာအညာတော်ဘိက္ခုတန်တိမေတေယတခြားဘာသာတွေကဟောပြောတဲ့နီလန်းသို့မဟုတ်မေဇိမပတိပုရာဆိုတဲ့မဂ္ဂင်ရှင်ပါအရှင်တရားမှတခြားနီလန်းအဲ့ဒီနီလန်းနေနဲ့ညှင့်တတ်ဖို့မစင်စားနဲ့တဲ့အဲ့ဒီနီလန်းနေမှာတပါတခြားနီလန်းနဲ့ညှင့်တတ်မယ်လို့မစင်စားနဲ့နော်နာအညာတော်ဘိက္ခုတန်တိမေတ္တာတန်တိယောကလူဖို့ကြိုးစားနေတဲ့ပုဂ္ဂိုလ်ဟာတတိပ္ပံကျင့်စဉ်မှာတပါမဂ္ဂင်ရှိပါအရှင်တရားမှာတပါတခြားနီလန်းနဲ့ငြင်းချမ်းအောင်လုပ်ဖို့မကြိုးစားနဲ့ဥမာမဲ့ရေချိုးပြီးတော့မကောင်းမှုတွေကိုဖယ်မဲ့ဆိုရယ်နီလန်းရှစ်ပူဇော်ပြီးတော့ရင်ထဲကအပူတွေညှိမ့်မဲ့ဆိုရယ်နီလန်းခွေးလို့နွားလို့ကျင့်ပြီးတော့ကိရိတ္တငြိမ့်အောင်လုပ်မဲ့ဆိုရယ်နီလန်းအစာဖြတ်ရေငတ်ခံပြီးတော့ကျင့်တဲ့နီလန်းစင်စင်ရဲ့နေထိုင်ပြီးတော့ကိုယ့်ကိုယ်ညှင်းစားပြီးတော့တော့ကိရိတ္တငြိမ့်အောင်လုပ်တဲ့ဆိုရယ်နီလန်းနော်သူ့ဘောအိပ်ပြီးတော့ခန္ဓာကိုယ်ညှင်းဆဲခံပြီးတော့ဒုက္ခခံမှနှိုးပိန်နှိုးခိန်းနာမခံရင်အသားမဆံရဘူးဆိုပြီးတော့အနာခန္ဓာမျိုးမလုပ်နိုင်ဘူးသူဆိုလို့တယ်နော်အဲ့ဒီလိုတပအကျင့်မျိုးတွေချင့်ပြီးတော့ဉာဏ်ဉာဏ်မှုကိုမရှာနဲ့တဲ့မြတ်စွာဘုရားတိုးတော့ခန္ဓာကိုယ်ထဲမှာရှိတဲ့ကိုယ့်ရဲ့အစ္ဆဒမှာရှိတဲ့ကိရိတာရောညင်းအောင်လုပ်ရမယ်အဲ့ဒါညင်းစေဖို့အတွက်
မင်းရှိပါအကျင့်နဲ့လောက်ရမယ်အဲ့ဒီမှာတခြားနီလန်းနဲ့သွားမရှာနဲ့တတိပေးတာတခြားနီနဲ့ဆိုမငြိမ်ဘူးကိုယ်တိုင်လုခဲ့ပြီလေဖရာလောင်း6နှစ်တောင်မှကျင့်သုံးခဲ့တာဒါတွေအဲ့ကိုယ်တိုင်စမ်းသပ်ခဲ့ပြီးသားပဲဣသတံဥပတ္တန္တတာတယ်အဲ့ဒီမေဇိဘဝတိဝိဒနီလန်းနဲ့ကိုယ်ရင်ထဲကကိလေသာအပူတွေကိုငြိမ်းအောင်လုပ်ပြီးသွားပြီငြိမ်းသွားတဲ့ယဟန္တာပုဂ္ဂိုလ်မှာတဲ့ငြိမ်းပွားရမရှိတော့ဘူးမယွင်းနဲ့အယူဆတွေဆိုတာမရှိတော့ဘူးဘာမရှိတာတော့ဆိုဒီမှာနတ္ထိအတ္တကုတောနိရတာဝါအတ္တဆိုတာလည်းမရှိဘူးဆိုလိုတာဒီနေရာမှာထာဝရမြဲတဲ့အတ္တဆိုတာမရှိဘူးထာဝရပြည့်စည်သွားတဲ့အတ္တဆိုဘယ်မှာရှိမလဲ။မြဲတဲ့အတ္တလေအတ္တဆိုတာကိုမရှိဘူးလို့ဆိုလိုတယ်။အဲ့တော့ဆိုလိုတာကနတ္တိအတ္တကုတောနိရတဝါဆိုတတ္တတ္တဒိဋ္ဌိလည်းမရှိတော့ဘူးဥစ္စေတ္တဒိဋ္ဌိလည်းမရှိဘူး။လောကလူတွေဟာဒီအမြင်နှစ်ခုပေါ်မှာယက်တည်တာရှေးပုံရအားဖြင့်ကိစ္ဆနကုတ္တသုတ်မှာမြတ်စွာဘုရားဟောထားတယ်။တွယနေတိတော်ခောတောယနေတိတော်ခွာယံကိစ္ဆာနာလောကောရေပုံရေနာအဋ္ဌိတာစေဝတ္တိတာစာကိစ္ဆနကုတ္တဆိုတဲ့ယဟန်ကအရှင်ဘုရားသမ္မာဒိဋ္ဌိသမ္မာဒိဋ္ဌိလို့ပြောနေကြတယ်ဘယ်လိုအတိုင်းအတာနဲ့မှသမ္မာဒိဋ္ဌိဖြစ်ပါသလဲအဲ့ဒီမိကုံးဖြေတော်မြတ်စွာဘုရားဒီစကလုံးကစာဖြေတယ်တောယနေတိတော်ခွာဟံကိစ္ဆာနာလောကောရေပုံရင်နာအဋ္ဌိတာသနာတိတာမြတ်စွာဘုရားဆိုလိုတာလောကသရဝရိဟာလောကသာရိဟာလောကဆိုတာတတလောကပြောတာနော်လောကသာရိဟာဒီအချက်နှစ်ချက်နဲ့ပတ်သက်နေကြတယ်လူတွေရဲ့အယူဆဒီနှဘဒီနှစ်ခုပေါ်မှာပဲမူတည်နေတယ်ထွားရနေတိတာတယ်ဒီနှစ်ခုနဲ့ဆက်ဆက်နေဒီအတွင်းနှစ်ခုနဲ့ဆက်ဆက်ဒီအတွင်းနှစ်ခုဆိုပါတော့ထာဝရမြဲခြင်းနဲ့ထာဝရပြည့်စဲသွားခြင်းအကနိခိလတာပဲလေသိချစဉ်းစားကြည့်လို့ရှင်နောက်ဘဝရှိတယ်ဆိုရင်ထာဝရမြဲတဲ့အယူဆပဲနောက်ဘဝမရှိဘူးဆိုရင်ထာဝရပြည့်စဲတဲ့အယူဆပဲနောက်ဘဝမရှိတဲ့အယူဝါဒတွေကဒါကိုဥစေရဝါဒခေါ်တာလေအခုဒီဘဝကတော့လူတိုင်းရှိနေတာပဲဘဝဆိုတဲ့ခန္ဓာငါးပါးကြီးကလူတိုင်းမှာရှိနေတယ်ဒီဘဝရှိတာတေတဲ့နောက်ဖြစ်တယ်မဖြစ်ဘူးလားတေတဲ့နောက်ဖြစ်အောင်မဲ့ဆိုရင်တတ္တတာမဖြစ်တော့ဘူးဆိုလို့ရှိရင်ဥစေတာဒါတရဝါဆိုတဲ့အစွဲလမ်းနဲ့ပြောတာအဲ့တော့ဘုရားဗုဒ္ဓကရောနောက်ဘဝမယုံကြည်ဘူးလားဆိုယုံကြည်တယ်သို့တော့ဘုရားဗုဒ္ဓနောက်ဘဝသည်ဒီဘဝကယုံနာဒီပါသွားတာပြောတာမဟုတ်ဘူးအကြောင်းကြောင့်အကျိုးဆက်ဆက်မှုလို့သာပြောတာဟိန္ဒူဝါဒတို့ကြတော့ပမာရိဆွဲလန်းတယ်လို့လူရဲ့ဒီယုတ်ကြီးကတော့သင်္ချိုင်းပို့လိုက်ရတာပဲဝိညာဉ်လေးကတော့ထွက်သွားတယ်ဝိညာဉ်လေးကထွက်ခွာသွားပြီးတော့နောက်ဘဝဝင်စားတယ်ဆိုတာအဲ့ဒါတတ္တဝါဒနော်ဝိညာဉ်ရှိတယ်လို့ယူဆတာဝိညာဉ်ဆိုတာစာရမပါရဝိညာဏကိုပြောတော့မဟုတ်ဘူးနော်အသက်လိပ်ပြဝိညာဉ်ခေါင်အဲ့ဒါပြောတာပမာရီတဲသုံးတဲ့လိပ်ပြလို့လိပ်ပြခွဲတာတွေပဲတောင်လုံးတိုက်ကလာခေါ်လို့ဘယ်တိုက်ကမှလည်းငှက်တိုက်ကလားကြက်တိုက်ကလားတိုက်ကလာခေါ်လို့လိပ်ပြခွဲရတချို့ငယ်ရင်တော့တွေ့ဦးတယ်လိပ်ပြခွဲတာဘလို့ခွဲတာမှကျိုးလေးနဲ့ခွဲတာဘာမှလည်းမမြင်ရဘူးကျိုးကိုမြင်ရတာအဲ့လိပ်ပြခွဲတာလိပ်ပြလည်းမမြင်အောင်တိုက်ကခေါနေလို့တဲ့အဲ့ဒါခွဲရတယ်တိုက်ကျိုးဖြတ်တယ်တဲ့ဖြတ်တာတော့အချီကျိုးဖြတ်လိုက်တာတွေ့တာဒါပဲလူတွေကယုံကြည်နေတာပဲလေသူတွေကယုံကြည်နေအဲ့တော့ဆိုလိုတဲ့အတိပ္ပယ်ကဘာရောလို့ဆိုရင်ဘုရဘသာမှာနောက်ဘဝဆိုမရှိဘူးလားဆိုရှိတယ်အရှိတာဟာဒီဘဝကပါသွားတဲ့နောက်ဘဝမဟုတ်ဘူးဒီဘဝတစ်ခုမှပါသွားတာမဟုတ်ဘူးသို့တော်ဒီဘွားကအကြောင်းမပြုဘဲနောက်ဘွားဆိုတာလည်းမရှိဘူး။
တော့ဘုရားဘာသာကအစွန်မရောက်အောင်ယူရတယ်နတ်ဆာတော်နတ်ဆာအညောဆာအဲ့ဒါနိုင်သားဟီနောအာသာနော်သူလည်းမဟုတ်ဘူးတခြားလူလည်းမဟုတ်ဘူးသို့တော့ဒီဘွားကိုအကြောင်းပြုပြီးတော့နောက်ဘွားပေါ်တာအကြောင်းနဲ့အကျိုးသာဆက်ဆက်တာအဲသူတို့ကျတော့ဒီလိုမဟုတ်ဘူးလေသတ္တရဝါဒရှိတဲ့လူဆိုတာဒီဘွားကကိုရင်လေးကထွက်သွားပြီးနောက်ဘွားလည်းဝင်စားတာပါနေဥပမာတူတော့ဆိုလို့ရှိရင်ငှက်တကောင်ဟာဒီသစ်ပင်တပင်ပေါ်ကနေဒီသစ်ပင်ကိုခိုးလဲလိုက်တဲ့ကပြန်ပြီးတော့နောက်သစ်ပင်သွားနာတယ်လို့ပဲလူရဲ့တဏ္ဍာမရှိတဲ့အတ္တအသက်လိပ်ပြဝိညာဉ်ကောင်လေးကဒီဘောရီကနေထွက်ပြီးနောက်ဘောရီတွေဝင်စားတယ်လို့သူတို့ဆိုတာတိုင်းနေရတွေ့ပမာရီလည်းအဲ့လိုမြင်နေတယ်နောက်ဘဝဆိုလို့ရှိရင်နော်သို့တော့ဘုရားရဲ့အနိစ္စသဗ္ဗေသင်္ခါရအနိစ္စဆိုတဲ့သဘောအနိစ္စဆိုတဲ့သဘောဝတရားကြီးကိုကြည့်လိုက်မယ်ဆိုရင်ဒီဘဝတွေမဲ့အပြတ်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 ဒီဘဝတွေမဲ့ပြက်နေတာပြက်သွားတာဘယ်တော့မှပြန်မလာဒီဘဝတွေမဲ့အချိန်ချိန်ပျောက်ွယ်ပျက်စီးနေတာဆိုတော့နောက်ဘဝပါဖို့ဘယ်လိုလုပ်ရပါနိုင်ဘူးဒီဘဝတွေမဲ့ပြက်နေတာလေရှုပ်တရားလည်းဒီဘဝတွေမဲ့ပြောင်းနေတာလေ။နန္တရားတွေဆိုတာမပြောနဲ့ဖြစ်ပြီးပြက်သွားတယ်ဖြစ်ပြီးပြက်သွားတယ်။အဲ့ဒါဘယ်ဟာကိုပြောမလဲ။လူတယောက်တောင်မှစဉ်းစားကြည့်လိုက်လေ။ဝိပဿနာအမြင်နဲ့ကြည့်မယ်ဆိုလို့ရှင်။လူတယောက်ကိုတွေးလိုက်တယ်။တွေးလိုက်တဲ့အခါကျတော့ဟာငါတငယ်ချင်းဆိုပြီးတော့မြင်လိုက်တဲ့အချိန်နဲ့တငယ်ချင်းဆိုပြီးသွားဖက်တဲ့အချိန်နဲ့တငယ်ချင်းလို့သိလိုက်တဲ့အချိန်မှာမိုးမင့်တစ်ခုသွားပြီးတော့ဖက်လိုက်တဲ့အချိန်ကမိုးမင့်တစ်ခုအဲ့တော့တကယ်ချင်းလို့သိလိုက်တဲ့အချိန်မှရှိတဲ့ယုံနာကပျောက်သွားပြီ copy ကျန်သွားတယ် copy ပဲထားခဲ့တယ်နောက်ကသွားဖက်တာ copy ကိုပဲဖက်တာနော်အမြဲတမ်း copy ချမ်းနေတာပဲလူတွေကမနေ့ကလူမှမဟုတ်တာဒီနေ့လူကသို့တော့ဘုံသရံချင်းကမတိတာလောက်ဟိုရင်ပေါ့မတိနိုင်တဲ့ကွက်ပြချာနာမှုတူညီမှုကမတိနိုင်လောက်ကွက်ပြချာနာကွက်ပြချာနာမှုကမတိဘူးမတိတာအောင်တူညီနေတော့သူ့ပဲလို့ထင်တာအဲ့လိုဖြစ်တယ်ဆယ်နှစ်ဆယ်ငါးနှစ်နှစ်20ကျော်ဘာလို့ वा तू မဟုတ်မှန်းသိသွားရဲ့ကြတယ်အဲ့ကြတော့ပြောတယ်ဩဥစားသွားလိုက်တာဘယ်ဟောတစ်ချိန်နဲ့တစ်ချိန်လည်းမတူဘူးလေစာမြင်လိုက်တဲ့အချိန်ယုတ်ကသွားဖက်တဲ့အချိန်မှာသူမရှိတော့ copy ဖြစ်သွားပြီအခုတရားနာတရားဝဲပြီးသွားရင်လည်း copy တွေပဲကြံရင်ပါအခုတရားနာနေတဲ့ဟာတွေကဲအခုတရားနာနေတဲ့အတန်တွေကကြံအောင်မလားမကြံအောင်နားထောင်နေတဲ့အတန်တွေကပြောရင်ပြောရင်ပျက်စီးနေတာပဲလေကိုနားနဲ့ရောက်ပြီးတဲ့အတန်နဲ့နောက်ထပ်ပြန်မှမရတော့တာအဲ့ဒါအတန်ဖန်ဆက်နဲ့ဖန်တာလို့ရှိရင်ဒါ copy ပဲလေ။မူရင်းကမရနိုင်ဘူး။အဲ့တော့နောက်ကျန်ရတဲ့တွေကအကုန်လုံးဟာတော့ပုံစံတူ copy ပဲကျန်တယ်လို့ပဲမှတ်။အဲ့တော့နောက်ဘဝသွားဖို့ဖာနဲ့သွားမှာလေ။နောက်ဘဝဆက်ပါလေ။တော့ဒီကလှုပ်ခဲ့တဲ့အကြောင်းတရားတွေကအဲ့ဒီအကြောင်းတရားတွေအကြောင်းအကျိုးပေါ်တာသာရှိတယ်။ဘုရားဘာသာအဲ့ဒီလိုယူမသတ္တရာလွတ်မယ်။သတ္တရာလွတ်တယ်။နောက်ဘဝမရှိဘူးဆိုတဲ့လူတွေကတော့အုပ်စိတာတည်းထိပဲ။တုံ့တော့ဘဝကိုမယုံတဲ့ပုဂ္ဂိုလ်တွေအုပ်စိတာတည်းထိ။တချို့ဘာသာဝါဒတွေကတော့တင်းကြိုင်းမှာအမှတ်သားလေးလှုပ်ထားပြီးတော့ဘုရားသခင်ကတရားဆုံးဖြတ်တဲ့နေ့ကိုစောင့်အောင်မယ်ဆိုတော့အဲ့ဒီအချိန်မှာဘာပဲကြံတော့မလဲဘယ်နေ့တရားဆုံးဖြတ်မယ်ဆိုတာရောဒိဋ္ဌိသလားဘယ်နေ့ဆိုတာရောဒိဋ္ဌိလားခုနှစ်သက်ကလေးတွေပါလေအချိန်နေ့ပြေးထတာဒိဋ္ဌိလားအဲ့ဒီအချိန်ကြာရောအယိုးတောင်ရှိသေးရဲ့လားသူတို့တော့ဒါဝိညာဉ်နေရှိတယ်ဆိုတဲ့အနေထားနဲ့ထားတာနော်ဝိညာဉ်လေးကတော့ရှိတယ်ဂျပန်နိုင်ငံသွားတော့ကဂျပန်ဘုန်းကြီးတပါး
Japan ကကိုရဆန်ဆိုတဲ့တောင်ပေါ်မြို့တစ်မြို့မှာတင်းကြိုင်နေရေးကြီးပဲမှာချီးကျဲတင်းကြိုင်ပဲတက္ကသိုလ်ရှိတယ်ဘုန်းကြီးကျောင်းရှိတယ်သွားချီးရင်တင်းကြိုင်ကြီးချဲချီးကျွဲတင်းကြိုင်ကြီးတနေ့ကုန်လှည့်ကြည့်လို့မကုန်နိုင်လောက်အောင်တင်းကြိုင်ကြီးချီးတယ်အစကားစပြီးစပြီးရင်အဲ့ဒီဂျပန်ဘုန်းကြီးတွေပါနဲ့မေးချင်ဒီဘောင်တင်းကြိုင်သွားသွားပြီးတော့ချန်တင်းလောက်တာပါအတွက်တုံးပါအတွက်ချန်တင်းလောက်တာတုံးနှစ်ပတ်လဲဆိုချန်တင်းလောက်တယ်လေဗမာပြည်အလူတွေကတော့ဘာလို့တော့ဆိုတလားပြည်တို့နှစ်လားပြည်တို့တစ်နှစ်ပြည်တို့ဘယ်နှစ်နှစ်ပြည်တို့စကုသကောင်မှုလို့ကြားတယ်ဗမာပြည်ကတော့သူတို့လည်းကုသလုပ်တဲ့အနေနဲ့ချန်တင်းလောက်တယ်ပေါ့အဲ့ရည်ရွယ်ချက်မှတ်မှုလို့တယ်အချန်တင်းကပါအတွက်လောက်တာတုံးဆိုတော့သူပြောတာက spirit ဆိုဆိုဝိညာဉ်ကောင်းလိပ်ပြကောင်းတည်သွားတဲ့ပုဂ္ဂိုလ်ရဲ့ဝိညာဉ်လိပ်ပြတွေဟာနောင်ဘဝကိုရှာမတွေ့မှာဆိုလို့လမ်းပြောင်းနေမှာဆိုလို့ဒီကနေပြီးဆူတောင်းပေးတာတဲ့လမ်းပြန့်တွေ့ပါစေလို့ဆူတောင်းပေးတာအဲ့သူတို့ရွတ်ဖတ်တဲ့စာအဲ့ဒါဆူတောင်းပေးတာတဲ့အနိဗ္ဗာန်လဲဆိုသွားလောက်ပြီးဆူတောင်းပေးတာတည်သွားတဲ့လူအတွက်ဆူတောင်းပေးတာအဲ့တော့မေးကြည့်တာပေါ့အဲ့လိုဆူတောင်းပေးလို့ဝိညာဉ်ဘယ်နှခုများလမ်းဖြောင့်သွားတယ်လို့မှတ်တမ်းရှိတယ်ဆိုအဲ့လိုတော့မသိဘူးလေဒီဝိညာဉ်ကရောအဲ့သုတ္တမရှိတယ်လို့ရောသိလားလို့ဆိုအဲ့ဒါလည်းမသိဘူးလေလေဖန်ဒန်စီဆိုတာအဲ့ဒါမျိုးခေါ်တာပေါ့နော်ရှမ်းလုံနေရတာအဲ့တော့ဘုရားဝတ္တာတွေရောတလာပြည့်တို့တစ်နှစ်ပြည့်တို့ငါးနှစ်ပြည့်တို့ဆွန်ကြွေးပြီးအမြဝေရာကရောဒါဆုတောင်းပေးတာလားဆိုဆုတောင်းပေးတာမဟုတ်ဘူးကုသိုလ်လုပ်တယ်ကုသိုလ်လုပ်ပြီးတော့ဒီကုသိုလ်ရဲ့အမြတာရုခေါ်ပါတရားလှုပ်လှုပ်ရတယ်လေကုသိုလ်လှုပ်ရတယ်ကုသိုလ်လုပ်ပြီးတော့ဒီကုသိုလ်ရဲ့အမြတာရုခေါ်ပါတာရုခေါ်ရင်တော့သူရတယ်လို့တာရုမခေါ်ရင်မရတရုခေါ်ရလက်မထိုးတဲ့သဘောပဲဒီကုသိုလ်ရဲ့အကျိုးသူခံစားရမယ်တော့အဲ့လိုနီးနဲ့ဒီဟာတော့တုတ်တာအဲ့ဒါကိုအမြတ်ဝေရရလာလို့ဆိုမြတ်စွာဘုရားရှင်းရှင်းပဲပြောတာကတိ၅မျိုးရှိတယ်တဲ့ဘဝ၅မျိုးပေါ့ငရဲရောင်နေမရဘူးတဲ့တိရိစ္ဆာန်ဖြစ်နေမရဘူးတဲ့လူဖြစ်နေလည်းမရဘူးနတ်ဖြစ်နေလည်းမရဘူးတည်သွားတဲ့ပုဂ္ဂိုလ်ကပြိတ္တာဘုံရောက်ပြီးတော့ဆာယမဲ့မဲ့တောက်ရမဲ့မဲ့ဒုက္ခရောက်နေတယ်ဆိုရင်တော့ဒီကအမြတမ်းပေးဝေးလိုက်လို့သူကဝါမြောက်ဝန္တာလက်ခံလိုက်တယ်ဆိုရင်တော့ရသွားတယ်။ပါဆယ်တုံးပို့လိုက်တယ်လို့ပဲရသွားချက်ချင်းရတယ်။တပ်ဘုရားဘာသာတွေလှုပ်တာကိုယ့်ကိုယ်လည်းနားလဲရမယ်တရား။နော်။တည်တဲ့လူတိုင်းကိုသွားအမြဝေးရမှာလားမရဘူး။တည်တဲ့လူကပဲရောက်တော့ငရဲကြသွားမြောင်းတော့တည်တဲ့လူကအဲ့ဒီငါးခုတည်းတစ်ခုပဲရောက်မှာငါးခုလုံးတော့မရောက်ဘူးပေါ့တစ်ခုတော့ရောက်မှာပဲအဲ့ဒါဘာလို့ဆိုယထာကမ္မံဥပကတောသူကံအားလျော့ဆိုတော့သွားမှာပဲလေသူလှုပ်ထားတဲ့ကံတိုင်းပဲသူအကုသိုလ်တွေလှုပ်ထားလို့အကုသိုလ်ကအကျိုးပေးလဲဂျုံသွားရင်သူလှုပ်ပြီးသူကံအကျိုးပေးလဲအဲ့လိုပဲပြောရမယ်သူလှုပ်ခဲ့တဲ့ကံရဲ့အချိုးပေးအလှဲ့အတိုင်းသူသွားမှာအဲ့ဒါကိုမသိနိုင်ဘူးသူလုခဲ့တာကုသိုလ်ရှိတယ်အကုသိုလ်ရှိတယ်တေကံနီးမှာအကုသိုလ်အချိုးပေးသွားလို့ရှိရင်ငရဲကြစေနိုင်တဲ့ဟာဆိုငရဲရောက်သွားပြီအဲ့ဒီအကုသိုလ်ကောင်းမှုတွေလုံးအများဝေရလားမရဘူးသူလုတဲ့ကံကသူတိရိစ္ဆာန်ဖြစ်သွားတယ်ကြဖြစ်မဲ့ဆင်ဖြစ်မဲ့ဗာဖြစ်မဲ့မြောက်ဖြစ်မဲ့တရားမြဝေမြောက်သူလည်းမသိဘူးမရနိုင်ဘူး content မရှိဘူး communication ပြတ်သွားပြီမရနိုင်ဘူးပါဆယ်တုံးပို့ရလိမ့်စာမှမရှိတာတယ်လီဖုန်းနံပါတ်လည်းမသိတော့ဖုန်းဆက်လို့လည်းမရဘူးလေဘယ်လိုလုပ်ရမရနိုင်လူဘွားရောက်ရင်လည်းမရဘူးနတ်ဘွားရောက်ရင်လည်းမရဘူး
အဲ့တော့ပြိတ္တာဖြစ်ပြီးတော့တရားကုသကောင်မလုပ်တာကိုသိနိုင်တဲ့အနေထားဖြစ်ပြီးတော့မျောလင်းနေတဲ့ပုဂ္ဂိုလ်မျိုးကဒါရုခေါ်တယ်။သူကမျောလင်းနော်။မျောလင်းနေလို့ဒါရုခေါ်ရင်တော့ရတယ်။ပြိတ္တာဘုရားပဲမျောလင်းတတ်တယ်၊ဇန်နေဘုရားတွေမှာမျောဘူး။အဲ့တော့ငါကုငါကုရှိတဲ့ထဲကတစ်ခုပဲရနိုင်နေဆိုတော့ အဲ့ထဲမှာလည်းကိုတရားကုသလို့တာသိနိုင်မှာရတယ်။အဲ့တော့ဘုရားဘာသာတွေရဲ့အမြတ်ဝေခြင်းဟာဆုတောင်းခြင်းမဟုတ်ဘူး။ကုသကောင်မှုလုပ်ပြီးအမြတ်ပေးဝေတာ။ချမ်းတင်းလုပ်ပြီးတော့လှုပ်ထတော့ဆုတောင်းပေးတာလေ။ကောင်းရဘုရားရောက်ပါစေ။ရောက်တဲ့ဘုရားမှာချမ်းမြမ်းသာသာရှိပါစေလို့အဲ့လိုဆုတောင်းပေးလို့ရမလား။မရနိုင်ဘူး။နော်။ ဒီဘဝတောင်မှတောင်းကြည့်ပါလား။တိန်းတီးကြီးပေါက်ပါစေပေါ့မလား။ပေါက်ရင်တော့လည်းတနည်းအောင်ထိုင်ပြီးတော့ပရိချိုးပြက်ပြက်။တောင်းပေးလို့ရမယ်ဆိုရင်တောင်းပေးလို့ရလားမရဘူး။တောင်းလို့ရတယ်ဆိုတာမျိုးရှိဘူး။တိုက်ဆိုင်သွားရင်တော့လည်းရကြရမှာ။တိုက်ဆိုင်တယ်ဆိုတာဒါတောင်းလို့မဟုတ်ဘူးလို့ပြောတာ။ အဲ့တော့သဘာဝကြကြဘုရားတရားတော်ကသဘာဝကြကြစဉ်းစားတတ်ဖို့လိုတယ်ပေါ့နော်အဲ့လိုမစဉ်းစားလို့ရှိရင်အယူဆမှားရဟာဒါမိစ္ဆာဒိဋ္ဌိပဲပေါ့အဲ့လိုဆိုလို့တယ်နော်အဲ့တော့ဒီရမှာမြတ်စွာဘုရားကရှင်နေကကိဋ္တိတံငြိမ်းသွားတဲ့ပုဂ္ဂိုလ်မှာတဲ့ တတ္တဒဋ္ဌိနဲ့ဥစ္စေဒဋ္ဌိမရှိတော့ဘူးလို့ဆိုတာလောကလူသားတွေဟာတဲ့ထာဝရမြဲခြင်းနဲ့ထာဝရပြည့်စဲခြင်းဆိုတဲ့တမလွန်ဘဝရှိတယ်ဆိုတာရဲ့မရှိဘူးဆိုတာရဲ့အဲ့ဒီအတွေးနှစ်ခုပေါ်မှာယက်တည်နေကြတယ်လို့ပြောတာဟုတ်တယ်လေစဉ်းစားကြည့်ပေါ့အလုံးဟာအဲ့ဒီပုံမှာပဲ ဘေဘာသာနောက်ဘဝရှိတယ်ပြောတယ်ဘေဘာသာနောက်ဘဝမရှိဘူးပြောတယ် တို့ဘောနောက်မွားမရှိရဲ့လို့တင်းကြိုင်းတော့ရှိနေတော့နောက်မွားရှိနေတယ်တဘောတော့ရှိတယ်။သွားဆူတောင်းနေသေးရင်ဒါနောက်မွားရှိတယ်လို့လက်ခံတဲ့သဘောဖြစ်တယ်။နောက်မွားမရှိဘူးဆိုတခါတည်းလိုက်ကချလိုက်အောင်ပဲဘာမှမသိတော့ပြီးရော။အဲ့တော့လောကမှာအယူဆနှမျိုးရှိတယ်တဲ့။အဲ့ဒီမှာအဋ္ဌိတာနဋ္ဌိတာ။ထာဝရရှိခြင်းနဲ့ထာဝရပြည့်စဲခြင်း တတ္တဒဋ္ဌိဥစ္စေရဒိဋ္ဌိဣဒံနဲ့လိဇင်အနိုင်ဟိလိရှင်နိစ္စအဲ့ဒီနှစ်ခုပေါ်မှာလောကကြီးရဲ့ယက်တည်နေပါတယ်လို့မြတ်စွာဘုရားအဲ့ဒီနှစ်ခုကိုရှောင်ရှားပြီးတော့ပြဲတယ်ဆိုတာလည်းမဟုတ်ဘူးမမြဲဘူးဆိုတာလည်းဟိုထာဝရပြည့်စဲတယ်ဆိုတာလည်းမဟုတ်ထာဝရတည်မြဲတယ်ဆိုတာလည်းမဟုတ်ဘူးအကြောင်းရှိရင်ဖြစ်မယ်အကြောင်းပြရင်ပြတ်မယ်ဆိုတဲ့ ဘဟုလัญญောင်းကနေပြီးတော့မြတ်စွာဘုရားပရိစ္ဆေသုဘကိုခေါ်တာ။နော်အဲ့ဒီနှစ်ဖက်ကိုမကိုက်ဖက်မကပ်ဖက်နဲ့အတ္တရှိတယ်ဆိုရယူဆအောင်ယူဆပဲနဲ့ဓမ္မသက်သက်လัญญောင်းကနေပြီးတော့ခေါ်တာဖြစ်တယ်။အဲ့ဒီလူတွေရဲ့တဏ္ဍာမှာရှိတဲ့ဓမ္မသည်အတ္တလည်းမဟုတ်ဘူး။မြတ်စွာဘုရားပါဏမေပြီးတော့ဆိုဒုက္ခ။ပရိစ္ဆေသုဘမှာကြည်လေဒီကုန်ချုပ်ကြတာ။ အေဝမေတ္တာကေဝလတ္တဒုက္ခခန္ဓတ္တသမုဒယောဟောတိ။ဒုက္ခအစုတတ္တဖေတဲ့။အဝိဇ္ဇာသင်္ခါရဝိညာဉ်။နာယောတလရဏဖသဝေရဏ။နော်။တဏှာဥပါဒံဘဝစာတိစရမရဏဆိုတာဒုက္ခတတ္တဖေတဲ့။ဒုက္ခလို့သတ်မှတ်ထားတဲ့တရားတတ္တဖေလို့ပြောတာ။အဲ့ဒါဖြစ်တာပဲတဲ့။ ချုပ်သွားတာလဲသူတို့ပဲဖြစ်တာလဲသူတို့ပဲတရဝါဆိုမရှိဘူးလို့သူတို့ပြောတာပရိသတ်တို့ဘာနဲ့ချိလိုက်လို့ရှင်အဲ့ဒါလို့ချိနိုင်မှလူတွေရဲ့တဏ္ဍာမှာဖြစ်တယ်ဘာလို့ချစ်ချင်းမုံကြီးဆိုတာဖြတ်လို့ရတယ်အနုဘုဆိုလို့ရှင်တရဝါအပေါ်မှာဆိုရင်ချစ်ချင်းမုံကြီးကလာနေမှာပဲ တဘာဝတရားတက်တက်ဆိုလို့ရှိရင်ချစ်ချင်းနဲ့မရှိတော့မုံညင်းနဲ့မရှိဘူးချစ်ချင်းမုံညင်းကင်းသွားလို့ရှိရင်ဒါထွက်ပေါက်ပဲတဏှာဝကထွက်ပေါက်ပဲ
အဲ့ဒါကိုဆိုလို့တယ်ဒါကြောင့်မို့နတ္ထိအတ္တကုတော်နိရတဝါရှင်တဲ့ကကိရိတာပူရိငြိမ့်သွားတဲ့ပုဂ္ဂိုလ်ဟာအတ္တသည်ထာဝရရှိတယ်အတ္တသည်ထာဝရပြတ်ဆဲသွားတယ်ဆိုတဲ့အယူဆတွေလုံးဝမရှိတော့ပါဘူးတဲ့တဘာဝတရားတွေမှာအကြောင်းရှိရင်ဖြစ်မယ်အကြောင်းမရှိရင်မဖြစ်တော့အကြောင်းပြရင်ပြမယ်အဲ့ဒီခံယူချက်ပဲရှိတော့တယ်ဒီအမြင်ပဲရှိတော့တယ်လို့မြတ်စွာဘုရားအခုလို့ဖြည့်ရှင်းလို့ရင်ဖြစ်ပါတယ်တရားချက်ကသူတော်စင်ပရိသတ်ပေါင်းတို့တိဝိတကသုတ်တံမှာဗုဒ္ဓဆရာရှိတဲ့နတ်တွေကိုဟောတာဖြစ်သောကြောင့်လောကသားတို့ရဲ့အတွေ့နဲ့ပတ်သက်ပြီးယဟနာပုဂ္ဂိုလ်တွေရဲ့အမြင်ကိုမြတ်စွာဘုရားရှင်းလင်းပြသစွာဟောကြားတာဖြစ်သည့်အတွက်ကြောင့်ယဟနာပုဂ္ဂိုလ်ရဲ့အနေထားကိုမိမိတို့ကိုယ်တိုင်သိရှိနားလည်အောင်ချင့်ကြံပွားများကြိုးစားအထောက်နိုင်ကြပါစေကုန်သတည်း